ကိုအနေနဲ့ပေါ့ဒီမြင်းကြံတော်ကနေပြီးတော့လွတ်မြောက်လာပြီးတော့ဒီရန်ကုန်ကိုဆက်လက်ရောက်ရှိလာရတဲ့အကြောင်းရင်းအဓိကရည်ရွယ်ချက်ကလေးကိုပြောကြားပေးပါခင်ဗျ။ဟုတ်ကဲ့အဓိကရည်ချက်ကတော့ငင်းချမ်းရေးအတွက်ခုကျွန်တော်တို့ပြည်နယ်မှာဖြစ်နေတဲ့ငင်းချမ်းရေးအတွက်ဒီမှာရှိနေတဲ့တင်ငွေနဲ့ရေဝတ်နဲ့တိုင်ပြီးတော့ဘယ်လိုဆက်ဆောင်နိုင်ကြမလဲဆိုတဲ့အချက်ကိုဖြည့်ထုတ်ဖို့ကြာစင်တော့အဲဒီမြန်မာပြည်မှာငင်းချမ်းမှုရရှိဖို့အတွက်ကိုပေါ့အဓိကလိုအပ်ချက်ကဘာတွေလိုအပ်နေတယ်လို့အကိုမြန်မာသားလဲခင်ဗျ။အဓိကတော့ပထမဆုံးယုံကြည်မှုယုံကြည်ချက်ကိုတည်ဆောက်ချက်အပြန်လိုင်းယုံကြည်မှုရရှိဖို့အဲ့ဒီမှာနောက်ဟိုဘောငကူကရှိပြီးသားဘုချောအောင်ဆန်းပေါက်ခဲ့တဲ့လမ်းမဟုတ်တယ်ဘုချောအောင်ဆန်းပေးခဲ့တဲ့ကတိဘုချောအောင်ဆန်းနဲ့ချုပ်ဆူခဲ့တဲ့ပြည်သူစာချုပ်ကိုစောင့်ထိမ့်မယ်ဆိုရင်ပထမအဆုံးခြေလမ်းနဲ့ရမှာဖြစ်ပါတယ်ယုံကြည်မှုကိုရမယ်ဆိုတာအဲ့ဒါနံပါတ်တစ်ချက်အကူအနေနဲ့ပေါ့ဒီထောင်ထဲမှာအဲဘယ်နှစ်နှစ်လောက်နေခဲ့ရလဲခင်ဗျ29လာမဲ့ဆယ်လပိုင်း29နဲ့29နေပြီပါဘူးလို့မျိုးထောင်ထဲမှာ29နေနေလာရတော့ပေါ့အဲဒီအခုထောင်ကနေပြီးတော့ခုလက်ရှိထွက်လာတဲ့အခြေအနေပေါ့အခြေအနေလမ်းတစ်ချောင်းမှာမြင်လာတဲ့မြင်ကွင်းနဲ့ပြီးခဲ့တဲ့29နှစ်တောင်ကမြင်နေပေါ့နိုင်ငံရေးပြောင်းလဲပဲဖြစ်ဖြစ်လူမှုရေးပြောင်းလဲဖြစ်စီးပွားရေးပြောင်းလဲတွေပဲဖြစ်ဖြစ်အဲ့ဒါတွေကိုအကူအနေနဲ့ဘယ်လိုမြင်ပါသလဲခင်ဗျတိုးတက်လာပြီလို့မြင်ပါသလားအဲဘာတွေလို့အဓိကလိုအပ်နေသေးရလို့အကူမြင်ပါသလဲခင်ဗျကျွန်တော်ကအခုမှထွက်လာတဲ့ကြတဲ့ဘာမှလည်းပဲပုံမှန်ကိုချင်ချပ်ပြီးနေနေပါဦးတိုးတက်တယ်မတိုးတက်ဘူးဆိုတဲ့ကိစ္စကျွန်တော်လည်းပဲအခုထွက်ထွက်ဆက်ဆက်တော့ဘာမှလည်းမမြင်ရသေးဘူးအခုအနေနဲ့ဒီမြန်မာပြည်မှာရှိတဲ့လက်ရှိမြန်မာပြည်တိုးတက်ရေးကိုဦးဆောင်ပေးနေတဲ့ခေါင်းဆောင်ပိုင်းတွေကိုအထက်ကပြောစင်တဲ့စကားလေးတစ်ပုံပြောချပေးပါခင်ဗျအခုကကျွန်တော်တို့နေပါစပြေဒုက္ခတွေကတည်ငြိမ်ကြည့်ရှိနေတယ်သူကျွန်တော်တို့စားဆောင်နေမှာဖတ်ရတယ်ပြရှိတယ်ဒီကိစ္စအမြင့်ဆုံးဖြစ်ရှိပြီးတော့ပြောချင်ပါတယ်